မင်္ဂလာပါညီမနာမည်မြတ်တနာထွေးပါရှင်ညီမ share channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီ channel လေးကနေပြီးတော့ GIS နဲ့ပတ်သက်တဲ့ဘုသူတအကြောင်းအရာလေးတွေနဲ့ software tutorial video လေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့အတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးထားဖို့တောင်းဆိုပါရစေရှင် subscribe လုပ်ပေးထားတဲ့မိတ်ဆွေတို့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့ညီမပြောပြမယ့်အကြောင်းအရာလေးကတော့ညီမတို့ GIS နဲ့အလုပ်လုပ်မဲ့သူတိုင်းမဖြစ်မနေသိထားတဲ့ map projection နဲ့ coordinate system လေးအကြောင်းကိုညီမနားလည်သလောက်စ조사ပြီးတော့ရှင်းလင်းပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့အတူတူကြည့်လိုက်ကြအောင်ပါရှင်ညီမတို့ဒီနေ့ပြောပြမှာတော့ map projection နဲ့ coordinate system လေးအကြောင်းပေါ့နော်ညီမတို့က spatial referencing နေလုပ်ကြတယ်ဘာဖြစ်လို့ spatial referencing နေလုပ်ကြရလဲဆိုလို့ရှိရင် spatial data တွေကိုညီမတို့ကဖော်ပြမယ်ပြီးလို့ရှိရင်ပေါက်ဆက်မယ်ပေါက်ဆက်ညှိနှိုင်းပြီးတော့အသုံးပြုတဲ့ကိစ္စတွေကိုလုပ်တဲ့အခါမှာတိကျ reference system တစ်ခုလိုတယ်ပေါ့နော်ပြောကြတော့ GIS ကိုထိထိရောက်ရောက်အသုံးပြုနိုင်ဖို့ဆိုလို့ရှိရင် coordinate system တွေကိုဘယ်လိုမျိုးတိုင်းတာကြရလဲပြီးလို့ရှိရင် map projection တွေကိုဘယ်လိုတွေသတ်မှတ်ကြရလဲဆိုတာတွေကိုနားလည်ဖို့ဆိုတာကလည်းရမ်းမဲ့အရေးကြီးပါတယ်တော့ကြတော့ဒါကတော့ကဘာကြီးကိုအာကာသတွေကနေပြီးတော့မြင်ရတဲ့ပုံစံပေါ့နော်ကဘာကြီးကဆက်လုံးပုံသဏ္ဍာန်နဲ့တော့တူပါတယ်ဒါပေမဲ့လို့သူ့ရဲ့ equatorial radius ပေါ့နော်ဒီ equator တစ်လျှောက်သူ့ရဲ့ radius က 6388.193 km နဲ့ polar radius ပေါ့နော်တောင်မြောက်သူ့ရဲ့အချင်းကကြတော့ 6356.05 km ရှိပါတယ်အဲ့တော့ကြတော့သူကဆက်လုံးပုံသဏ္ဍာန်မဟုတ်ဘဲနဲ့သူကဟောပေါ့နော်အပေါ်အောက်နည်းနည်းလေးပြားတဲ့သူကဘဲဥပုံသဏ္ဍာန်မျိုးရှိနေတာပေါ့နော်တော့ကြတော့ညီမတို့ရဲ့ကဘာမြေကြီးကဒီမှာရေတွေရှိတယ်ပေါ့နော်တောတောင်တွေရှိတယ်မြေကြီးတွေတစ်တောတွေရှိတယ်အဲ့တော့ကြတော့ညီမတို့ရဲ့ကဘာမြေကြီးရဲ့ပုံစံကပုံသဏ္ဍာန်မမှန်ဘူးပုံသဏ္ဍာန်မမှန်တော့ကြတော့ညီမတို့ကအတိုင်းအတာတွေတိုင်းတာရတဲ့အခါမှာအဆင်မပြေဘူးပေါ့နော်ပြုတ်လို့ရတာခက်ခဲတယ်အဲ့တော့ကြတော့ညီမတို့ရဲ့ကဘာမြေကြီးကိုဒီ mathematical model တစ်ခုပေါ့နော် 3D model တစ်ခုဖြစ်အောင်လို့ညီမတို့ကပြန်ပြီးတော့အရှုံးပေါ့နော်အရှုံးယူမယ်ပြန်ပြီးတော့ပြောင်းလဲယူကြမယ်ဒါမှလိုအပ်တဲ့ချက်လက်တွေကိုတိုင်းတာတော့ချက်သုံးဆွဲလို့ရမှာဖြစ်တယ်အဲ့တော့ကြတော့ညီမတို့ကဒီကဘာမြေကြီးကိုညီမတို့က ellipsoid ပုံစံပေါ့နော်ဘဲဥပုံသဏ္ဍာန်လေးညီမတို့က 3D model လေးတစ်ခုပြန်ပြီးတော့ဖန်ပြီးကြတာဖြစ်ပါတယ်ဒီမှာဆိုရင် reference ellipsoid ပေါ့နော်အဲ့တော့ကြတော့ကဘာမြေကြီးနဲ့နှိစက်ဆုံးတူတဲ့ ellipsoid လေးတစ်ခုကိုညီမတို့ဖန်တီးလိုက်ကြတယ်အဲ့ ellipsoid ကဆိုလို့ရှိရင်သူ့ရဲ့ minor axis ပေါ့နော် minor axis ဆိုတာကဒီ vertical axis ပေါ့ vertical axis ကိုသူကစင်တာထားပြီးတော့မှသူက rotating လှည့်နေပါတယ်သူက mathematical surface လေးပေါ့နော်ဖန်တီးလိုက်တာပြီးတော့ကြအဲ့လိုမျိုး ellipsoid မျိုးကို oblique ellipsoid လို့လည်းခေါ်ပါတယ်တဲ့ပြီးတော့ကြတော့အဲ့ဒီ reference ellipsoid ရဲ့ center ဆိုလို့ရှိရင်ညီမတို့တကယ်ပြင်ပကဘာမြေကြီးရဲ့ center နဲ့လည်းတစ်ထပ်ထဲကြပါတယ်ပြီးတော့ညီမတို့ကဘာမြေကြီး evolve လုပ်နေတယ်လေပတ်နေတယ်ဝင်ရိုးနဲ့သူ့ရဲ့ minor axis နဲ့ကလည်း parallel ဖြစ်နေပါတယ်တဲ့အဲ့ဒီ reference ellipsoid ကိုသုံးပြီးတော့ညီမတို့က latitude တန်ဖိုးတွေ longitude တန်ဖိုးတွေနဲ့ ellipsoid ရဲ့ height တွေကိုညီမတို့ကသတ်မှတ်လို့ရမှာဖြစ်ပါတယ်တဲ့ဟုတ်ပြီဒါဆိုရင် reference ellipsoid တစ်ခုဘယ်လိုဖန်တီးထားလဲပေါ့နော်ဒါကတော့အနီရောင်နဲ့ပြထားတာကတော့ညီမတို့ရဲ့ကဘာမြေကြီးကဘာမျက်နှာပြင်ပေါ့နော်အဲ့တော့ကြတော့ကဘာမျက်နှာပြင်နဲ့အနီးဆက်ဆုံးရအောင်လို့ညီမတို့ကဒီမှာဘဲဥပုံစံ ellipsoid လေးတစ်ခုတိစောက်လိုက်တယ်အဲ့လိုတိစောက်လိုက်တဲ့အခါမှာသူ့ရဲ့ဒီမှာပေါ့နော်သူ့ရဲ့ minor axis ပေါ့ minor axis ရဲ့တဝက်ဆိုတော့ကြတော့သူက semi minor axis ပေါ့နော်ဒါလေးကိုဒီတဝက်က semi minor axis ဒါmajor axis ဆိုတော့ဒီတဝက်ကကြတော့ semi major axis ပေါ့နော်အဲ့လိုမျိုးလေးဒီ reference ellipsoid လေးတခုကိုဖန်တီးလိုက်ကြတယ်အဲ့မှာပေါ့ reference ellipsoid ဖန်တီးရဲ့နေရာမှာအမျိုးအစားတွေရှိတယ်ဘာတွေရှိရလဲဆိုတော့ဒီမှာ best fit ellipsoid နဲ့ geocentric ellipsoid ပေါ့နော်အဲ့တော့ best fit ellipsoid ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်ညီမတို့ကဘာမြေကြီးတစ်ခုလုံးနဲ့မတွက်ဘဲနဲ့နေရာဒေသအပိုင်းခြားလေးတစ်ခုကိုပဲမူတည်ထားပြီးတော့အဲ့ဒီနေရာအတွက်ပဲအမှန်ယူပြီးတော့ကျန်တဲ့နေရာတွေကတော့မှန်ချင်လဲမှန်မယ်မှားချင်လဲမှားမယ်မှန်ချင်မှလည်းမှန်မယ်ပေါ့နော်ကျန်တဲ့နေရာတွေကိုအရေးမစိုက်ပဲနဲ့နေရာတစ်ခုလေးကိုပဲကန့်သက်ပြီးတော့ပေါ့နော်မှန်အောင်လို့ပြုလုပ်ထားတဲ့ best fit ellipsoid ဖြစ်တယ်ဥပမာဆိုရင်အိန္ဒိယမှာဆိုလို့ရှိရင် average ellipsoid ကိုသူတို့အသုံးပြုထားတယ်ပေါ့နော်နောက်တစ်ခုကကြတော့ geocentric ellipsoid ဒီ geocentric ellipsoid ကတော့သူက
ကဘာကြီးတစ်ခုလုံးပေါ့နော်ဒီကဘာလုံးကနေပြီးတော့မှဝိုင်းပြီးတော့သုံးလို့ရအောင်လို့ကဘာကြီးတစ်ခုလုံးနဲ့ညှိပြီးတော့မှတိစောက်ထားတဲ့ Elite Swipe ပေါ့အဲ့ဒါကိုတော့ geocentric Elite Swipe လို့ခေါ်တယ်ညီမတို့အခုလက်ရှိသုံးပြနေတဲ့ WGS 1984ဆိုလို့ရှိရင် geocentric Elite Swipe ပုံစံတစ်မျိုးပေါ့နော်လို့ကြတော့အဲ့နှစ်ခုမှာပါကွာလဲဆိုလို့ရှိရင်ဒါကဒီမှာဒီအစိမ်းလေးနဲ့ဆွဲထားတာက Arc Surface ပေါ့နော်အဲ့တော့ကြတော့ဒီမှာbest way Elite Swipe ကဆိုရင်အပြာလေးနဲ့ဆွဲထားတယ်ဒါကကိုယူခြင်းနဲ့ကိုအမှန်ယူခြင်းနဲ့ area ပဲထားပါတော့ဒီ area ကိုပဲအနည်းဆက်ဆုံးတူအောင်လို့ Elite Swipe ကိုလိုက်ဆွဲထားတယ်ကျန်တဲ့နေရာတွေကြားလို့ရှိရင်ကဘာမြေကြီးနဲ့တစ်ထပ်တည်းမကြတော့ဘူးပေါ့နော်အဲ့အတွက်သူ့ရဲ့ center best way Elite Swipe ရဲ့ center ဟာကဘာမြေကြီးရဲ့ center နဲ့တစ်ထပ်တည်းကြမှာမဟုတ်ပါဘူးဒါပေမဲ့ geocentric Elite Swipe ကတော့ကဘာမြေကြီးတစ်ခုလုံးနဲ့တစ်ထပ်တည်းကြအောင်လို့လိုက်ပြီးတော့မှ Elite Swipe ကိုဖန်တီးထားတဲ့အတွက်ကြောင့်မို့လို့အဲ့ဒီ geocentric Elite Swipe ရဲ့ center ကတော့ Arc Surface ရဲ့ center နဲ့အတူတူပဲဖြစ်ပါတယ်ဒီတစ်ခါတော့ georite ပါ georite ကကြတော့ဗာလဲဆိုတော့ဒီ main sea level ရှိရပေါ့နော်ညီမတို့ကမ္ဘာမျက်နှာပြင်ပေါ်က main sea level နဲ့သူကတစ်ထပ်တည်းကျတဲ့ surface တစ်ခုပေါ့နော်အဲ့ surface ကိုအသုံးပြုပြီးတော့မှညီမတို့က height တွေကိုတိုင်းလို့ရပါတယ်ဒါကကမ္ဘာမျက်နှာပြင်ပေါ့နော်ဒါကြတော့ Elite Swipe Elite Swipe ပေါ်မှာသူက georite ဆိုတဲ့ဒီပေါ့ဟို main sea level ကိုစားပြုတဲ့ main sea level နဲ့အနည်းဆက်ဆုံးတူတဲ့ဟို line လေးတစ်ခုပေါ့နော်အဲ့ကောင်ကသူက mathematical surface မဟုတ်ပါဘူးသူကဘာအတွက်သုံးတာလဲဆိုတော့သူ့ကိုကြတော့အမြင့်တွေထွက်ထုတ်ဖို့အတွက်သုံးတာအဲ့တော့ဒီမှာဆိုကြည့်မယ်ဆိုလို့ရှိရင် point တစ်ခုကိုစားပြုမယ်ဆိုရင် horizontal အရာကိုစားပြုခြင်းနဲ့ဆိုလို့ရှိရင်ညီမတို့ကဒီ Elite Swipe ကိုသုံးတယ်ပေါ့နော် latitude longitude တွေနဲ့ဖော်ပြဖို့ Elite Swipe ကိုသုံးတယ်vertical အရာဆိုလို့ရှိရင်တော့ကျွန်တော်တို့က georite ကိုသုံးတယ်ဒါက georite surface ပေါ့နော် georite surface နဲ့ဒီကဘာရဲ့ Arc surface ကြားမှာရှိတဲ့အကွာအဝေးလေးဒီအဓိကအကွာအဝေးဒီ h လေးပေါ့နော်အဲ့ဒါကိုကျွန်တော်တို့က GIS မှာသုံးတဲ့ height ပေါ့နော် height ကိုကြတော့ဒီ height လေးကိုသုံးပြပါတယ်ဒါကြတော့သတ်မှတ်ပုံပေါ့နော်ဒါဆို latitude ဆိုရင်ဘယ်လိုသတ်မှတ်မလဲဒါဆိုလို့ရှိရင်ဒီမှာ observer ရှိနေတဲ့နေရာပေါ့နော်အဲ့ point ကနေပြီးတော့မှသူကဒီ ellipsoidal normal ကိုဖြတ်သွားပြီးတော့မှဒီမှာ equatorial ဒီအလယ်မှာဆိုရင် equatorial plane ရှိရဲ့အဲ့ plane ပေါ်ကိုသူကဖြတ်သွားတဲ့အဲ့ equatorial plane နဲ့ဒီပေါ့နော် observer ရှိရဲ့နေရာကနေပြီးတော့မှဆက်ဆွဲထားတဲ့ line ရဲ့ခြားတဲ့ angle လေးကိုကျွန်တော်တို့ latitude လို့ခေါ်တာဖြစ်ပါတယ်ပြီးတော့ကြတော့ observer ရှိနေတဲ့ meridian line နဲ့ဒီက Greenwich 0ပေါ့နော်0 meridian line ကြားထဲမှာရှိနေတဲ့ဒီ angle လေးပေါ့နော်ဒီဟာလေးကိုကြတော့ဒီ lambda လေးကိုကြတော့longitude လို့သတ်မှတ်တာဖြစ်ပါတယ်ပြီးတော့ကြတော့ဒီမှာရှိနေတဲ့ ellipsoidal normal နဲ့ဒီမတို့ observer ရှိနေတဲ့ point နဲ့ကြားတဲ့ကပေါ့နော်တောင်းမကြအကွာအဝေးလေးကိုတော့ ellipsoidal height လို့သတ်မှတ်တာဖြစ်ပါတယ်ဒါကတော့ geographic coordinate system ဖြစ်ပါတယ်ဟုတ်ပြီ geographic coordinate system တခုလည်းနဲ့မလုံလောက်ပါဘူး။ဘာဖြစ်လို့မလုံလောက်တာလဲဆိုလို့ရှိရင်latitude longitude degree minute second အနေနဲ့တိုင်းတာရတာဖြစ်တဲ့အတွက်ကြောင့်မို့လို့သူကပေါ့နော်ဒီလိုမျိုး distance တွေ area တွေ angle တွေကိုတိုင်းတာတဲ့နေရာမှာမလွယ်ကူတော့ဘူး။ပြီးတော့ကြတော့ communication medium တော်တော်များများကလည်း 2D တွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ geographic coordinate system ကြီးကို 2D space မှာတွားပြီးတော့တင်လိုက်တဲ့အခါမှာဆိုရင် object တွေရဲ့ shape တွေ distance တွေအဲ့ဒါတွေကမှားယွင်းမှုတွေဖြစ်ပေါ်လာနိုင်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ညီမတို့က map projection ကိုသုံးကြရတာဖြစ်ပါတယ် map projection ရဆိုလို့ရှိရင် mathematical formula တွေကိုသုံးပြီးတော့မှဒီ geographic coordinate system ကိုညီမတို့က flat map ပေါ်မှာပေါ့နော် flat map ပေါ်မှာဒီ planar coordinate တွေဖြစ်အောင်လို့ပေါ့နော်ဒီ xy coordinate နဲ့ပေါ့နော်2D dimensional ဖြစ်အောင်လို့projection ချရတာဖြစ်ပါတယ် projected coordinate system ကဆိုလို့ရှိရင် map projection ကိုအသုံးပြုပြီးတော့မှ two dimensional surface flat ဖြစ်တဲ့ surface တစ်ခုဖန်တီးခြင်းမှာဒီ projected coordinate system ကဘာကိုအခြေခံသုံးထားရလဲဆိုတော့ Cartesian coordinate ကိုသုံးထားတာပါသူ့မှာ origin ရှိရယ်ပြီးတော့ကြတော့ x axis နဲ့ y axis ဆိုပြီးတော့ရှိရယ်ပြီးတော့ကြတော့တိုင်းတာဖို့အတွက် unit တွေညီမတို့ feet တွေ meter တွေတိုင်းပြီးတော့သုံးကြတယ်ပေါ့နော်ပြီးဒါဆိုလို့ရှိရင်ဒါ 3D surface ကနေပြီးတော့ညီမတို့ projection လုပ်လိုက်တဲ့အခါမှာဒီမှာဒီ flat plane ပေါ်မှာ 2D map လေးတစ်ခုရလာတဲ့ပုံစံပေါ့နော် 3D ရဆိုရင်တော့ left လောင်နဲ့height တွေနဲ့ပြောပြီးတော့သုံးတယ်ဒီမှာကျတော့ xy နဲ့သုံးတယ်ပေါ့နော် 3D မှာလည်း xy set တွေနဲ့သုံးကြရည်ပဲရှိပါတယ်
အဲ့တော့ဒါကတော့ projection type အမျိုးမျိုးပေါ့နော် projection type တွေမှာဆိုရင်ဒါဆို azimuth တယ်ပေါ့ဒါဆိုရင်ဒီကဘာကြီးရဲ့အပေါ်ကနေပြီးတော့မှသူကဒီ plane တစ်ခုကိုခံပြီးတော့ projection ချကြည့်ရဲ့နည်းပေါ့နော်ဒါကြတော့ conical conical တစ်ခုကိုကဘာကြီးပေါ်မှာအုပ်ပြီးတော့မှ projection ချတဲ့နည်းဒါကြတော့ cylindrical ကတော့ဒီcylinder ပုံစံကိုကဘာကြီးကိုဆွတ်ချလိုက်ပြီးတော့မှဒီကဘာကြီးရဲ့အရိပ်တွေဒီ cylinder ပေါ်ကျပြီးတော့မှအရိပ်ချတဲ့စနစ်တွေပေါ့နော်ရိပ်ချတဲ့စနစ်ပုံစံတွေမျိုးမျိုးတွေပါအဲ့စနစ်ပုံစံတွေမျိုးမျိုးရှိရပေါ့နော်အဲ့ဒီလိုမျိုးအရိပ်ချတဲ့အခါမှာဘာတွေဖြစ်လာမှာလဲပေါ့ဘာတွေဖြစ်လာမှာလဲဆိုလို့ရှိရင်ညီမတို့က elipse swipe ကမျက်နှာပြင်အခုံးကြီးလေမျက်နှာပြင်အခုံးကနေအပြတ်မော်ကိုအရိပ်သွားချတဲ့အခါမှာဒီမှာပေါ့နော်ဒီမှာဆိုလို့ရှိရင်ဒီနေရာကိုအရိပ်သွားချရင်ဒီနေရာမှာကျဲသွားမယ်လေဒီနေရာကိုအရိပ်ထက်ချရဲဆိုရင်ဒီနေရာမှာလည်းပို့ပြီးတော့ကျဲသွားမယ်ဒီဘက်ကိုကြည့်ရင်လည်းပို့ပြီးတော့တိတာတယ်ဒီမှာဆိုလို့ရှိရင်ဒါဒီအခုံးပေါ့နော်ဒီ ellipse swipe surface ပေါ်မှာရှိနေတဲ့ A နဲ့ B နဲ့ကြားအကွာအဝေးဟာဒီမှာ flat plane ပေါ်ကိုရောက်သွားတဲ့အခါမှာပေါ့နော်ဒီမှာ A နဲ့ B နဲ့ကြားအကွာအဝေးပို့ပြီးတော့ကျင်းသွားတယ်ပြီးတော့ဒီမှာလည်းအတူတူပဲဒီ ellipse swipe ပေါ်မှာရှိနေတဲ့ D နဲ့ E နဲ့ကြားကအကွာအဝေးလေးဟာဒီမှာရိပ်လဲချလိုက်ကောပေါ့နော်သူကဘာဖြစ်သွားလဲဆိုတော့ပို့ပြီးတော့ကျေသွားတယ်ဒီနဲ့ E နဲ့ကြားမှာရှိတဲ့အကွာအဝေးကအဲ့တော့ကြတော့သူကဘယ် projection ကိုပဲသုံး distortion ဆိုတာကတော့ဖြစ်မှာပဲပေါ့နော်တနေရာမှာမဖြစ်ရင်တနေရာမှာဖြစ်မှာပေါ့အဲ့တော့ကြတော့ distortion တွေကအမျိုးမျိုးရှိရပေါ့နော်အဲ့တော့ကြဒီမှာဆိုရင် conformal map projection ဆိုရင်သူကပေါ့နော်ဒီ map မှာရှိနေတဲ့ line တွေကြားမှာရှိတဲ့ angle တွေအားတဲ့ဒီ curve reference surface ပေါ့နော် curve reference surface မှာရှိနေတဲ့ line တွေကြားမှာရှိတဲ့ angle တွေနဲ့တူပဲဆိုတော့ angle မှန်တယ်ပေါ့နော်သူက angle လည်းမှန်တယ်ပြီးတော့ shape လည်းမှန်တယ်တဲ့ဒီသူ့ရဲ့ projection ကိုသုံးမယ်ဆိုလို့ရှိရင်ပေါ့ဒါပေမဲ့လို့သူက distance နေပါလေတော့မှားနိုင်တာပေါ့နောက်တစ်ခု equal area map projection equivalent map projection အဲ့ projection ဒီကိုသုံးမယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးပဲတဲ့သူကသူ့ရဲ့ဒီ projection ပေါ်မှာ projected map ပေါ့နော် project လောက်ထားတဲ့ map ပေါ်မှာရှိနေတဲ့ area ဟာခုနကတော့ပြောတယ် curve reference surface မှာရှိနေတဲ့ area နဲ့တစ်ထပ်တည်းတူပါတယ်တဲ့ဒါပေမဲ့လို့ area တွေတူတယ်ဆိုပေမဲ့လို့ shape တွေကွာချင်းကွာသွားမယ် distance တွေလည်းကွာချင်းလည်းကွာသွားမှာပေါ့နော် equidistant map projection ကတော့ the length of the particular line map မှာရှိနေတဲ့ line တွေရဲ့အလျားကပေါ့နော်ဒီ curve reference surface မှာရှိနေတဲ့ original line အလျားနဲ့တစ်ထပ်တည်းပဲပေါ့နော် line တွေရဲ့ distance တွေတူတယ်ပေါ့ဒါပေမဲ့လို့ area တွေပြီးတော့ shape တွေတူချင်မှတူမှာပေါ့အဲ့တော့ဘယ် map projection ကမှပြည့်စုံတယ်လို့မရှိဘူးပေါ့နော်အဲ့တော့じゃဒီ properties တွေအားလုံးမှန်ကန်ပြီးတော့တစ်ထပ်တည်းကျနေမှာမဟုတ်ဘူးတစ်ခုခုကတော့အမြဲတမ်းပဲလိုအပ်နေမှာပဲဖြစ်တယ်ပေါ့နော်conformal ဖြစ်တယ်ဆိုလို့ရှိရင်ဒီ equidistant ဖြစ်ချင်မှဖြစ်မယ်ပေါ့ equal area ဖြစ်မယ်ဆိုလို့ရှိရင်လည်း angle တွေတူချင်မှတူမယ်အဲ့လိုမျိုး distortion ပုံစံတွေအမျိုးမျိုးရှိပါတယ်ဒါကတော့ cylindrical projection ပေါ့နော် cylindrical projection မှာဒါဆိုလို့ရှိရင်ဒါ equator ကိုထိပြီးတော့cylindrical projection ချထားတာဒါဆိုလို့ရှိရင်ဒါကဘာကြီးကိုဖြတ်ပြီးတော့စီကန့်ပုံစံပေါ့နော်ဗာလဲဝန်းဖြတ်မြင်ဆွဲပြီးတော့မှသူကprojection ချထားတာဒါဆိုရင် transverse ပေါ့နော်ကန့်လန့်ချထားတာဒါဒီmeridian ပေါ့နော်ဒီ central meridian ကိုကန့်လန့်ဖြတ်ပြီးတော့ချထားတာပြီးတော့ဒါ oblique အဆောင်ချတာပေါ့နော်သူကအမျိုးစုံသူက projection ချလို့ရတယ်ပေါ့နော်သုံးဆွဲလို့ရတယ်အဲ့ဒီလိုမျိုးစုံပုံစံပုံမှာမူတည်ပြီးတော့မှမှန်တဲ့နေရာတွေကလည်းမှန်မယ်ပြီးတော့ distortion ဖြစ်တဲ့နေရာတွေကလည်း distortion ဖြစ်မှာပေါ့နော်အဲ့တော့ကြတော့ဒီမှာကြည့်ကြအောင်ဒီမှာ Minnesota State Plane နဲ့သူကလောက်ထားတဲ့ cylindrical transform market တာပေါ့နော်ဒါဆိုရင်သူ့မှာ north zone ရှိရယ် central zone ရှိရယ် south zone ရှိရယ်ဒီမှာသူကပေါ့နော်သူ projection ချလိုက်တဲ့နေရာကထိနေတဲ့နေရာဒီ central zone ဖြစ်နေတော့ကြတော့ဒီ central zone လေးကလုံးဝပေါ့နော်ချွတ်ဆွတ်သွားပြီးတူတယ်လုံးဝ area လည်းတူတယ် distance လည်းတူတယ်ပေါ့နော်အဲ့လိုမျိုးတူတယ်အဲ့လိုမျိုးတူတဲ့ zone လေးတွေသေးလေးတွေပေါ့နော်အဲ့လိုမျိုးလေးတွေကိုစုပြီးတော့မှညီမတို့က universal transfer marketer ဆိုတာဖြစ်လာတာပေါ့ဒီမှာကြည့်လိုက်လို့ရှိရင် universal transfer marketer projection ရဲ့တိကျ case တစ်ခုပေါ့နော်အဲ့ဒါဘာလဲဆိုတော့သူကlatitude 84 degree n ဆိုတာကသူကဟိုပေါ့ north pole ပေါ့နော်ပြီးတော့ကြတော့80 degree n ဆိုတာ south pole ပေါ့ကမ္ဘာကြီးရဲ့တောင်ဝင်ရိုးစွန်းနဲ့မြောက်ဝင်ရိုးစွန်းရဲ့ကြားထဲမှာရှိနေတဲ့ဒီကမ္ဘာကြီးရဲ့အစိတ်ပိုင်းတွေကို is divided into 60ပေါ့နော်အခု60ပိုင်းလိုက်တာသူက6 degree wide area
တခုစီကို6 degree စီခြားပြီးတော့မှသူက area နေဖန်တီးလိုက်တာပြီးတော့ကျတော့ origin ကိုကျတော့သူက latitude origin equator origin ထားလာတယ်ပေါ့နော် equator ရဲ့မြောက်ဘက်က n ပေါ့ပြီးတော့ equator ရဲ့တောင်ဘက်ကကျတော့ s ပေါ့နော်အဲ့လိုနဲ့ထားပြီးတော့မှသူကဒီလိုမျိုး area လေးသတ်မှတ်လိုက်တယ်ဒါဆိုလို့ရှိရင် zone လေးတွေကတစ်ခုချင်းစီပိုင်းပြီးတော့မှသူကသူ့ zone နဲ့သူ့ area နဲ့သူမှန်နေပေါ့နော်အနည်းဆက်ဆုံးမှန်တဲ့ပေါ့နော်ဒီ coordinate system တစ်ခုရတာပေါ့ဒါဆိုလို့ရှိရင်ဒါဆိုညီမတို့ရဲ့ဒီမှာခု60ပိုင်းထားတာပေါ့နော်ဒါကိုဒီမှာကြည့်0ကနေပြီးတော့60ထိအခု60ပိုင်းထားတယ်ဒီမှာကတောင်လက်တီကျူ80 degree နဲ့မြောက်လက်တီကျူ84 degree ခြားတယ်မှာဒီလိုမျိုး6 degree စီခြားပြီးတော့အပိုင်းသေးလေးပိုင်းပြီးတော့မှသူကပေါ့နော် universal transfer market ဆိုပြီးတော့မှသူကဒီထွင်ပြီးတော့လောက်လိုက်တာပေါ့နော်အဲ့တော့ကြတော့ညီမတို့မြန်မာနိုင်ငံကဘယ်ထဲပါလဲကြည့်ကြအောင်ဒီမှာပေါ့နော်ဒါဆိုရင်ဒါညီမတို့မြန်မာနိုင်ငံကကြတော့ UTM zone 46N နဲ့ UTM zone 47N ရဲ့ကြားထဲမှာရှိနေတာအဲ့တော့ကြတော့ဒီမှာရှိနေတဲ့မြို့လေးတွေပေါ့ဒီမှာဆိုရင်မင်းဘူးမကွေးဆိုလို့ရှိရင်ညီမတို့ကဘာသုံးမလဲဆိုရင် UTM zone 46N ကိုသုံးလို့ရှိရင်အတိအကျဆုံးအမှန်ကန်ဆုံးထွက်မှာပေါ့ဒီဘက်မှာဆိုလို့ရှိရင်ဒီမှာနေပြည်တော်ဆိုဒီဘက်ချမ်းပါတယ်အဲ့ဒါဆိုလို့ရှိရင်ညီမတို့က UTM zone 47N ကိုသုံးလို့ရှိလို့ရှိရင်အနည်းဆုံးအမှန်ကန်ဆုံးထွက်မှာဖြစ်ပါတယ်အဲ့တော့ကြတော့ညီမတို့ရဲ့ဒါကတော့ projected coordinate system ပေါ့နော်အဲ့တော့ဒီနေ့ပြချင်တာကတော့ဒီလောက်ပါပဲတက်နိုင်သမျှစူးစမ်းပြီးတော့ရှင်းပြထားပါတယ်အဆုံးထိနားထောင်ပြီးရတော့လည်းကျေးဇူးအများကြီးတင်ပါတယ်နောက်ပြကြလို့ရှိရင်လည်းအသုံးဝင်မဲ့ဗီဒီယိုလေးနဲ့အတူတူပြန်လာခဲ့ပါဦးမယ်အားလုံးပဲကျန်းမာပေးကြပါစေခင်ဗျာရှင်